မင်္ဂလာပါကျမနာမည်ကတော့မပပါဆိုဖြစ်ပါတယ်ကျမဒီမိုကရေစီကိုယ်စားလှယ်ဝန်ထမ်းတစ်ဦးဖြစ်ပြီးဗစ်တိုးရီးယားရွေးကောက်ပွဲကော်မရှင်အတွက်အလုပ်လုပ်ပါတယ်ရှင်ဗစ်တိုးရီးယားရွေးကောက်ပွဲများမှာမဲစင်သွင်းခြင်းနဲ့မဲပေးခြင်းအကြောင်းများများကိုကျမကကျမရဲ့လူမှုဖွဲ့စည်းကိုတင်ကြားပေးပါတယ်ဗစ်တိုးရီးယားပြည်နယ်ရွေးကောက်ပွဲကိုနိုဝင်ဘာလမှာကျင်းပမှာဖြစ်ပါတယ်ဩစတြေးလျနိ
တွေ့နိုင်ပါတယ်။အသက်16နှစ်နှင့်ထက်အရွယ်ဩစတြေးလျနိုင်ငံသားအလုံးဖြစ်ပါတယ်။မဲစင်းမသွင်းရသေးဘူးဆိုရင်စည်ရင်သွင်းပေးပါ။မဲစင်းသွင်းထားတော့လေ၊တင့်ကြီးဒါမှမဟုတ်တင့်နေရဲ့လိပ်စာကိုမကြသေးမီကပြောင်းလဲခဲ့ပြီးကိုယ်ရေးချက်လက်တွေကိုအကြောင်းမကြရသေးရင်အကြောင်းကြားပေးပါ။2020ခုနှစ်နိုဝင်ဘာလ10ရက်အင်္ဂါနေ့ည7:00နောက်ဆုံးထားပြီး VEC မှာမဲစင်းရင်သွင်းရပါမယ်။ဒါမှမဟုတ်ကိုယ်ရေးချက်လက်တွေကိုအကြောင်းကြားရပါမယ်။ online မှာတစင်လဲပြုလုပ်နိုင်သလိုပုံစံဆောင်ရွက်ဖြစ်လဲဖြည့်သွင်းအသုံးပြုနိုင်ပါတယ်။မဲစင်းသွင်းပုံစံတွေ online မှာဘာသာစကားအမျိုး20နဲ့ရှိပါတယ်။မေးစရာမေးခွန်းတွေရှိရင်ဒါမှမဟုတ်အကူအညီလိုအပ်ရင်စကားပြန်ဝန်ဆောင်မှုနံပါတ် 9239311ကိုခေါ်ဆိုပါဒါမှမဟုတ် website vec.vic.gov.au ကိုဝင်ရောက်ပြီးစကားပြန်အမှတ်တံဆိပ်ကိုနှိပ်ပါ